မင်္ဂလာပါကျွန်တော်အခုဒီဗီဒီယိုမှာပေါ့နော်ဒီပုံမှာရှိတဲ့တနခါးတွေကိုကျွန်တော်တစ်ချက်ဖျောက်ကြည့်ပေးမယ်ပေါ့နော်လုံးလို့ရတဲ့နီလန်းတွေကတော့မျိုးစုံရှိတယ်ကျွန်တော်တခုစဉ်းစားမိတာကဒီမျက်လုံးတွေပေါ့နော်မျက်လုံးရယ်နောက်ပြီးွားရင်ဒီနှာခမ်းရယ်ကိုတခြားဒီကလေးပုံတစ်ခုမှာပေါ့နော်သွားတက်လိုက်လို့ရှိရင်လည်းအဆင်ပြေလောက်မယ်လို့ထင်တယ်ဒါပေမဲ့အဲ့ဒီကတော့စမ်းမကြည့်ရသေးဘူးပေါ့နော်အဲ့တော့ဒါကိုကျွန်တော်တနခါးတချို့ကိုဖျောက်ကြည့်မယ်အဲ့တော့ tools ကတော့ကျွန်တော်ဒီမှာနှစ်ခုပဲလောလောဆယ်သုံးမယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်ဒီမှာရှိတဲ့ smooth tool ရယ်နောက်ပြီးတော့ရယ် brush tool ရယ်နော်အဲ့နှစ်ခုကိုသုံးမယ်ဆိုတော့ဒီပုံကျွန်တော်လောလောဆယ်ထွင်းနေတယ်အဲ့တော့ထွင်းနေတယ်ဆိုတော့ pan tool ယူပြီးတော့ကျွန်တော်ထွင်းပါမယ်လောလောဆယ်အကျန်းလေးပဲပြလိုက်မယ်ပေါ့နော်ကိုကတော့အခုမှရှိဒီလိုမျိုးပုံလေးတွေကြုံလာတဲ့အခါမှာကျွန်တော်တနခါဘယ်လိုဖျောက်မလဲဖျောက်လို့ရတဲ့နီလန်းပေါင်းများစွာရှိပါတယ်အဲ့တော့ဒီနီလန်းကိုလည်းသုံးကြည့်ပါဒီကတော့ tools တွေ setting တွေတည်ထားရင်ကိုကဘယ်လိုမျိုးပြင်မလဲပေါ့နော်အဲ့ဒါလေးနဲ့ကျွန်တော်စမ်းကြည့်လို့ရပါတယ်ကျွန်တော်ညီကတော့တနည်းပေါ့တခြားနည်းတွေလည်းရှိပါလိမ့်မယ်ဒီတနက်ခါတော့တော်တော်များတယ်ဗျကျွန်တော်ဒါဆိုလို့ရှိရင်အပြင်မှာဆိုရင်တော့ဓာတ်ပုံတီးတန်ပဲရိုက်ဖြစ်လိမ့်မယ်ထင်တယ်ဒါကြီးကျတော့ပြင်ရမှာနဲ့အချိန်ပေးရမယ်အမြန်တော့တိတ်အဆင်မပြေတော့အဲ့တော့ပုံလေးကတော့ကျွန်တော်ထွင်းပြီးသွားပြီပေါ့နော်အဲ့တော့ထွင်းပြီးသွားပြီဆိုတော့အင်ဂျီတွေဘာတွေကတော့ကျွန်တော်ဒါဆိုလို့ရှိရင်တော့မပြင်တော့ဘူးပေါ့နော်ကျွန်တော်အင်ဂျီအစ်တစ်ခုနဲ့ကောက်လဲပေးလိုက်မယ်အဲ့ဒါဆို passport အတွက်ကအဆင်ပြေသွားပြီပေါ့နော်ကျွန်တော်ဒီမှာတော့အင်ဂျီတော့မလဲပြတော့ဘူးခေါင်းကိုပဲဒီတနခါတချို့ဖြတ်ပြမယ်ပေါ့နော်အဲ့တော့ဘာ tools သုံးမလဲဆိုတော့ကျွန်တော် smooth tool သုံးမယ်ပြီးသွားလို့ရှိရင် brush tool သုံးပါမယ်အဲ့တော့ smooth tool ကဒီပုံမှာရှိတဲ့ pixel တွေကိုကျွန်တော်တို့ရောနှောတဲ့အခါမှာသုံးတယ် skin တွေပါတယ်အဲ့လိုမျိုး smooth လုပ်တဲ့အခါတွေမှာသုံးပါတယ်အဲ့တော့ YouTube တွေမှာလည်းမြင်လိမ့်မယ်ပေါ့နော်ဒီ tool နဲ့ကျွန်တော်တို့ဒီမျက်နှာချောမွေးအောင်လုပ်တဲ့နေရာတွေမှာကျွန်တော်သုံးတာလေးဗီဒီယိုလေးရှိပါတယ်နောက်ပြီးတော့ smooth painting ဆိုတဲ့ဟာလေးရှိတယ်ဒီ tools နဲ့ပဲကျွန်တော်တို့ဒီမူရင်းပုံပဲအကုန်လုံးလိုက်ချောလိုက်ပြီးတော့ဒီ cartoon ပုံစံမျိုးဖြစ်သွားအောင်ကျွန်တော်လုပ်တဲ့tutorial ဗီဒီယိုတွေလည်း YouTube မှာရှာကြည့်လို့ရပါတယ်အဲ့တော့ဒီ smooth tool ကိုယူပြီးတဲ့အချိန်မှာကျွန်တော်ဒီအပေါ် option bar မှာ strength တန်ဖို့ရှိတယ်အဲ့တော့ပုံမှန်ဆိုရင်တော့100%ဖြစ်နေလိမ့်မယ်အဲ့တော့ကျွန်တော်တို့ကမျက်နှာတွေချောမွေးအောင်လုပ်တဲ့အခါမှာမျက်နှာကို skin retest လုပ်တဲ့အခါမှာဒီ tools နဲ့သွားမယ်ဆိုရင်တန်ဖို့အများကြီးမထားဘူး10 15 20အဲ့ပတ်ဝန်းကျင်နဲ့ပဲသွားရမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ15ပဲထားလိုက်မယ် okay အဲ့တော့ပြီးတော့လို့ရှိရင်ကျွန်တော်တို့ကအခုဒီတိုင်းပဲချဲမယ်ဆိုရင်လူရဲ့ဒီကောင်လေးရဲ့ဒီဘက်တွေကိုကျွန်တော်တို့ဘာတွေထွက်သွားမလဲဆိုတော့အဲ့မှာဒီလိုမျိုးဖွာထွက်သွားမှာအဲ့တော့ဒီလိုမျိုးကျွန်တော်ဖွာမထွက်ချင်ဘူးအဲ့တော့သူ့ရဲ့မူလ original ဒီပုံထဲမှာပဲကျွန်တော်ချဲချင်တယ်ဘေးကိုအဲ့လိုမျိုးကျွန်းထွက်သွားတာမျိုးတွေမလိုချင်တာဖြစ်တဲ့အတွက်ဘာလုပ်မလဲဆိုတော့ lock ခတ်ပေးရမယ်အဲ့တော့ဒီ layer ကိုရွေးထားပြီးတော့ lock ဒီမှာခတ်လို့ရတဲ့ပုံစံ၄ခုရှိတယ်ပေါ့နော်အဲ့ဒီထဲမှာကျွန်တော် lock transparent bezel ဆိုတဲ့ဟာကိုရွေးလိုက်တယ်အဲ့ဒါဆိုရင်ဘလောက်ပဲချဲချဲအပြင်ကိုကြော်ပြီးတော့ထွက်မသွားတော့ပါဘူးအဲ့တော့ဒါလေးကျွန်တော်သုံးလိုက်ပြီပေါ့နော်ပြီးသွားလို့ရှိရင် smooth tool ယူပြီးတဲ့အချိန်တွေမှာ 50% ထားတယ်နော်ပြီးတော့ keyboard ကနေ F5 ကိုနှိပ်ပါ brush setting ခေါ်ပါ brush setting မှာကျွန်တော်တို့က spacing ဆိုတဲ့ဟာကိုအမှန်ချစ်ထားလို့မရဘူးဒီ tools သုံးမယ်ဆိုရင်လေအဲ့တော့သူ့အမှန်ချစ်ဖြုတ်ပေးထားပါ okay ဒါဆိုရင်ပိတ်လို့ရပြီ okay အဲ့တော့ကျွန်တော်နှာခေါင်းကနေစပြီးတော့သွားခြင်းတယ်အဲ့တော့ဒီ smooth tool ရဲ့ size အကြီးသေးကို keyboard မှာရှိတဲ့ဒီ4000ခွင်အဖွင့်ပိတ်နေပေါ့နော်အကြီးသေးလုပ်လို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာဒီဘောကနေဖိဆွဲမယ်အသားလေးတွေကိုလေဒီလိုမျိုးအောက်ကိုဖိဆွဲပြီးတော့ဒီဟာလေးပျောက်သွားတဲ့အထိပေါ့နော်โอเคပြီးနှာခေါင်းဆိုတော့နည်းနည်းလေးလုံးပြီးပါတကယ်လို့တန်မိုးများရင်ဒီမှာပြန်ရှုပ်လို့ရပါတယ်အဲ့ကျွန်တော်စိုက်နည်းနည်းသေးလိုက်မယ်ဒါအကြီးများသွားမှာဆိုလို့โอเคနည်းနည်းပါ light ပို့လိုက်ပေါ့နော်တကယ်လို့ဒီနေရာကိုဒီနေရာက color လေးတွေထပ်ပြီးတော့ဖြည့်ခြင်းရင်အဲ့မှာ layer အသစ်ခေါ်ပါပြီးတော့ keyboard ကနေ brush tool ယူเนาะ brush tool ယူပြီးသွားတဲ့အခါမှာသူ့ရဲ့ option bar မှာရှိတယ် opacity နဲ့ flow အကုန်100ပဲထားမယ် order ဖိပြီးတော့ဒီနှာခေါင်းရဲ့ဒီနေရာအယောင်ယူမှာဖြစ်တဲ့အတွက် order ဖိပြီးတော့ click နှိပ်ပါ brush tool ယူတာเนาะ brush tool ယူထားပြီးတဲ့အချိန်တွေမှာ order ဖိပြီးတော့ဒီနေရာကို click နှိပ် click နှိပ်လိုက်လို့ရှိရင်ဒီမှာ color အိုက် color ဝင်သွားလိမ့်မယ်ကျွန်တော်ဒီမှာ color ချိန်ပြီးတော့ဒီနေရာမှာတစ်ချက်ဒီနေရာလေးမှာတစ်ချက်နှစ်ချက်လောက်ကျွန်တော်တောက်လိုက်မယ်ဟုတ်ပြီเนาะပြီးသွားတဲ့အချိန်တွေမှာအဲ့ layer နှစ်ခုကိုပေါင်းလိုက်ပါ control E နဲ့ပြီးရင် layer ကိုတစ်ခါထပ်ပြီးတော့ lock transparent pixel နဲ့ lock ခတ်ထားပါပြီးရင် smooth tool ပြောင်းပါဟုတ်ပြီနော် smooth tool ပြောင်းပြီးတဲ့အချိန်တွေမှာဒီကောင်ကိုကျွန်တော်ဟိုဘက်ဖြန့်ဒီဘက်ဖြန့်ပုံစံမျိုးနဲ့လုပ်ပေးလိုက်မယ်ထပ်လို့သေးရင်တော့ထပ်လုပ်ရမှာပေါ့နော်အဲ့မှာဆောနာနှာခေါင်းဖြူနေတဲ့နေရာလေးကဒီနှာခေါင်းရဲ့ color လေးဝင်သွားလိမ့်မယ်အဲ့လိုလေးလုပ်ပေးရမှာကျန်တဲ့နေရာတွေတော့ဆက်ပြီးတော့လုပ်ကြည့်နှာခေါင်းတော့ပြားသွားပြီထင်တယ်အဲ့တော့ကျွန်တော် control
ဒီနေရာဟာလေးနည်းနည်းဖြည့်ကြည့်အောင်ဗျာနှာခေါင်းတော့ပုံမှန်လုံးလေးသွားတာဗျာနှာခေါင်းကြီးပြသွားပြီကျွန်တော် control order z နဲ့တစ်ချက်ပြန်ပြီးတော့ခေါက်ကြည့်လိုက်မယ်ဒီနေထားတိုင်းပေါ့နော်နှာခေါင်းကဒီနားလေးကလုံးနေလေအဲ့တော့လုံးတဲ့နေရာကျတော့ကျွန်တော်တို့ပုတ်တဲ့ခါမှာအဲ့လိုမျိုးလေးပုတ်ပေးပါโอเคကျွန်တော်ဒီတိုင်းလေးခဏထားလိုက်မှပြီးမှလိုတာရှိပြင်မယ်နော်โอเคအဲ့တော့ဒီဘက်တွေလည်းကျွန်တော် smooth tool နဲ့လိုက်ပြီးတော့ရောပါမယ် size ကတော့ကိုလိုတို့ကြီးသေးသွားလို့ရတယ်ပထမတစ်ဆင့်ဒီလိုမျိုးချောပြီးွားတဲ့အချိန်ကျမှမျက်နှာကာလာကိုပြန်ပြီးတော့ထည့်မယ်ပေါ့နော်ဒီနေရာကျတော့ဒီလိုသွားတယ်မျက်နှာရဲ့သူသွားတဲ့ပုံစံတိုင်းလေးကျွန်တော်တို့လိုက်ပြီးတော့ခြေပေးတင်တယ်ပေါ့နော်ပါကြတော့ဒီလိုသွားတယ်လေမေးစီရဒီလိုသွားတယ်โอเคဟိုဘက်ကပစ်စလေးဒီဘက်ကပစ်စလေးနည်းနည်းရောပြီလားအဲဆိုတိုင်းထင်းမနေတော့โอเคနှစ်ဖူးလဲလို့နှစ်ဖူးကြတော့ကျွန်တော်ဒီလိုသွားတယ်ပြင်ဒီလိုသွားတယ်ဒီ tools တစ်ခုတည်းနဲ့တော်တော်လေးအဆင်ပြေဒါပေမဲ့တိုင်းထင်းတဲ့နေရာတွေကျတော့ကျွန်တော်တို့တခြားဟာလောက်အောင်โอเคပကောကြီးရတော်တော်ကြီးရနော်ကျွန်တော်သာဆိုအဲ့လောက်အလုံးရှုပ်မခံအပြင်မှာသာဆိုကျွန်တော်ဓာတ်ပုံရိုက်လိုက်တယ်โอเคကြောစေတော့ဒီနေ့ထားပြီးတော့ရပြီပါနော်အဲ့တော့အဲ့မှာလေယာအသစ်ခေါ် brush tool နော်ဆိုတော့ brush tool ယူပြီးတော့ဒီနားက color လေးကိုကျွန်တော် order ဖိပြီးတော့ click နှိပ်မယ်ဒီနားလေးမှာလာပြီးတော့ထည့်မယ် sorry ဒီမှာအရောင်မှားသွားပြီ okay ဟုတ်ပြီနော်အဲ့ဒါကိုလောလောဆယ်လေယာမပေါင်းသေးမဲနဲ့ကျွန်တော် smooth tool နဲ့တစ်ချက်ပြန်ပြီးတော့ဖြန့်ကြည့်အောင် okay ရှိသေးဟိုထပ်ပြီးတော့ထည့်ခြင်းအဲ့မှာထပ်ပြီးတော့ brush tool နဲ့ထပ်ပြီးတော့အရောင်ထည့်ပြီးတော့ smooth tool ယူပြီးတော့ပြန်ဖြည့်ဒါနည်းနည်းတော့ပြေသွားပြီနော်စောနာလောက်ထည့်မယ်ဒီနားမှာတစ်ချက်ရှိတယ်အဲ့တော့ brush tool ပြန်ယူ order ဖိပြီးတော့ click နှိပ်ဒီနေရာလေးမှာ click တစ်ချက်တောက်လိုက်မယ်အဲ့တော့နီးစပ်တဲ့နေရာကအရောင်လေးတွေယူပါပြီးရင်ကျွန်တော်ဒီမှာတစ်ချက်ပို့လိုက်မယ်ဟိုဘက်ဒီဘက်ဖြန့်လိုက်နော် smooth tool ကအဲ့လိုမျိုးဖြန့်တဲ့အခါမှာသုံးတာအဲ့တော့ brush tool ကျွန်တော်တစ်ခါထည့်ယူအောင်မယ်ဒီနားက color လေးကိုကျွန်တော်ဒီနားပေါ့အဲ့လိုလိုက်ထည့်လိုက်အောင်မယ်ပြီးတော့ smooth tool ယူ smooth tool ရဲ့ shortcut ကျွန်တော်ကြည့်လိုက်အောင် shortcut ကမချီဘူးပြိုင်ကောင်ဒီတိုင်းပဲ okay တချမ်းတော့ဆင်ပြေသွားပြီနော် okay အဲ့တော့အပေါ်နှစ်ဖူးလဲအဲ့လိုပဲသွားမယ်အဲ့တော့ရပြီဆိုဒီကောင်ပေါင်းလို့ရတယ် control E ပြီးသွားလို့ရှိရင် lot transparent pixel ဆိုတဲ့ဟာကိုပြန်သုံးပါရှန်ထွက်မှာဆိုလို့เนาะအဲ့တော့ layer အသစ်ထက်ကော brush tool ယူကျွန်တော်ဒီနားက color ကိုထောက်မယ် order ဖိပြီးတော့ click နှိပ်လိုက်တယ်ပြီးသွားရင်ဒီမှာတစ်ချက်အဲ့တော့ဒီနားတွေဆိုရင်ဒီနားက color ယူသူနဲ့အဝေးတွေဟာကိုသွားမယူနဲ့เนาะနီးစပ်တဲ့နေရာဟာကိုပဲယူဒီနေရာက color ပေါ့အဲ့တော့ဒီမှာတစ်ချက်အဲ့တော့အများကြီးလည်းမလုံးနဲ့နည်းနည်းစီပဲထည့်ပြီးတော့မှလိုရင်ထပ်ပြီးတော့ကျွန်တော်တို့ထည့်လို့ရတယ်โอเคအဲ့တော့မရသေးဘူးအဲ့တော့နည်းနည်းထပ်ပြီးတော့ကျွန်တော်ဖြည့်ပါမယ်ဆိုတော့ဒီရဟာကိုကြီးလေးထည့်လိုက်မယ်တစ်ချက်နှစ်ချက်ရောအမှထည့်လိုက်ပြီဒီလိုမျိုးပေါ့ smooth tool ယူတစ်ခါပြန်ဖြတ်ဒီနားက color လေးကိုလည်းကျွန်တော်ထည့်ဟိုလုပ်ချင်တယ်ပေါ့နော်အဲ့တော့ brush tool ပြန်ယူ order ဖိပြီးတော့ဒီနေရာ color ကို click နှိပ်ပြီးရင်ဒီမှာတစ်ချက်ဒီလောက်ပဲအဲ့ကျွန်တော်ပေါင်းလိုက်တော့မယ် control E နဲ့ပြီးရင် lot transparent pixel ကိုပြန်သုံးပါနော်သူကဒီမျက်နှာလေးအဲ့လိုဆင်းတယ်
ကျွန်တော်မျက်ခုံးမွေးနေမချေရဘူးဒီလားကျွန်တော်ပုံကလည်း quality မကောင်းတဲ့ပုံမို့လို့ဗျကျွန်တော်ဒါကျွန်တော်ရဲ့သင်တန်းသားတယောက်မိထားတဲ့ဟာကိုတခါတည်းဖြည့်ပေးလိုက်တာဗောနော် okay ဒါဆိုတော်တော်လေးတော့အဆင်ပြေနေနော်ဟိုကျွန်တော်ဒီနားက color လေးထည့်ခြင်းနဲ့ layer အသစ်ခေါ်ပြီးတော့လုပ်ပါနော်အဲ့တော့ brush to you order ဖြစ်ပြီးတော့ဒီနေရာ color ကို click နဲ့အဲ့ဒါကြတော့ဒီမှာ okay smooth to you ပြန်ပြီးတော့ဖြတ်ဖြည်းဖြည်းချင်းတော့သွားတယ်နည်းနည်းတော့စိတ်ရှည်ရလိမ့်မယ်ဒါကြတော့ပုံကြီးကလုံးဝ reduction ကိုင်းတဲ့ပုံစံကြီးဖြစ်သွားတယ် okay ဒါပါတော့မှကျွန်တော်တို့နည်းနည်းလေးဖြူတဲ့ထဲပါသေးเนาะဒီဘက်တစ်ချမ်းအဲ့တော့ကျွန်တော် brush tool ပဲပြန်ယူမယ်ကျွန်တော်ဒီဘက်က color လေးထည့်ခြင်းတယ်ရောဒီမှာ okay เนาะပြီးတော့ smooth to you ပြန်ဖြတ်ဒီ make လေးနဲ့ပုံစံဖြစ်သွားတာပေါ့ဒီဘက်ဒီလေးနည်းနည်းယူပေးလိုက်ပြီးတော့နည်းနည်းရောပေါ့နော်ဟိုရောဒီရောတပူကနည်းတော့မဲသွားပြီကျွန်တော် color ယူတာလေးလွဲသွားတယ်နော်ဒါတော့ကျွန်တော်စမ်းပြတာဆိုတေချာတော့မလုပ်တော့ပါဘူး okay အဲ့တော့ဒီဘက်ပါတစ်ချမ်းကတော့အဆင်ပြေလောက်မယ်လို့ထင်တယ်ဒီတိုင်းလေးသွားရင်လေကျွန်တော်ဒီမှာ control ကြီးနဲ့ပဲပေါင်းလိုက်တော့မယ်okay အဲ့ layer ထပ်ခေါ်မယ် brush to you order ဖြစ်ပြီးတော့ဒီနေရာ color ကို click ပြီးသွားရင်ဒီမှာတစ်ချက်အဲ့ပြီးသွားရင်ရောပါအဲ့ပြီးသွားရင် brush to တစ်ခါပြန်ယူဒီမှာ sorry ဒီနေရာကျတော့ဒီနေရာ color ကိုယူပေးရမယ်ဒီမှာတစ်ချက်နော်ပြီးသွားရင် smooth to you okay ဒီလောက်ပဲရလိမ့်မယ် color ယူတာမှန်ရင်တော့နော် color ထည့်တာမှန်ရင်တော့ကျွန်တော်တို့ဟိုဒီ color ကိုထည့်ပြီးတော့ပုတ်တဲ့ခါမှာလမ်းကြောင်းလေးမှန်တယ်ဆိုလို့ရှိရင်တော့ color တော့ညီသွားလိမ့်မယ်အခုဆိုရင်တော့တိတ်တော့မညီသေးဘူးပေါ့နော်အဲကြောင့်ဒီဘောက color တွေလည်းထပ်ပြီးတော့ဖြည့်လို့လည်းရပါသေးတယ်ဒီတကယ်လို့အယောင်ညှိခြင်းလေဒီ sorry ဒါတော့နည်းနည်းမဲတယ်ဗျဒီနှစ်ဖူးနာ colorနေတော့မဲသွားပြီ okay ထားပါတော့เนาะဆိုတော့ဒါဆိုရင်အဆင်ပြေလောက်မယ်လို့ထင်တယ်เนาะစမ်းကြည့်ပါသူကနည်းနည်းတော့စိတ်ရှည်ရလိမ့်မယ်ဟုတ်ပြီเนาะဒီနေ့ထားတိုင်းဆိုရင်တော့အဆင်ပြေပြီပုံကြီးက quality တော့တိတ်မကောင်းလို့ပြ quality ကောင်းရင်တော့ကျွန်တော်တခြားနည်းလမ်းတွေနဲ့ပြန်ပြီးတော့လုပ်လို့ရသေးတယ်ဟုတ်ပြီเนาะဆိုတော့ဒီစမ်းကြည့်ပါအဆင်ပြေလောက်မယ်လို့ထင်ပါတယ်เนาะကျွန်တော်ရဲ့ video လေးကိုလည်း share လုပ်ပေးတော့ပါအောင်ကျွန်တော် YouTube channel လေးရှိပါတယ် YouTube channel ကိုလည်း subscribe မလုပ်ရသေး subscribe လုပ်ပေးဖို့လည်းပြောချင်ပါတယ်ဗျ